လာပါကိုယ့်ရဲ့မူရင်းစရင်းထဲမှာစရင်းအသစ်သွင်းလိုက်တာနဲ့ကိုယ့်ရဲ့ pivot table မှာ refresh နှိပ်စရာမလိုဘဲနဲ့ auto တန်းဝင်အောင်ဘယ်လိုမျိုးသုံးလို့ရလဲဒီအပိုင်းလေးကိုဒီဗီဒီယိုလေးမှာ sharing လုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကြည်ပြတို့ကဒီဘက်မှာကမူရင်းစရင်းရှိတယ်အဲ့ဒီမူရင်းစရင်းမှာစရင်းတစ်ခုသွင်းလိုက်မယ်ဥပမာတစ်ခုခုပေါ့နော်တစ်ခုခုဆိုတော့ထားပါတော့ sushi ပေါ့ SUSHI sushi လို့ရေးလိုက်တာနဲ့ဒီမှာစရင်းထည့်လိုက်တာနဲ့ pivot table မှာတန်းပြီးတော့မှဝင်တယ်ဥမာအရေးအတွက်တစ်ခုထည့်လိုက်တယ်အရေးအတွက်တစ်ခုထည့်လိုက်တယ်စရင်းတစ်ခုထည့်လိုက်တာနဲ့အဲ့ဒီစရင်းကကိုယ့်ရဲ့ pivot table မှာ auto တန်းပြီးတော့မှအလုပ်လုပ်ဖို့အတွက်ဆိုလို့ရှိရင်ကြည်ရတို့ကဘာလုပ်ပေးရလဲဆိုရင် visual basics မှာ setting လေးဝင်ပြီးတော့မှပြောင်းပေးရပါတယ်ပုံမှန်ဆိုလို့ရှိရင်တော့pivot table မှာ auto update ဖြစ်ဖို့အတွက်လုပ်လို့မရပါဘူး pivot table မှာမူရင်းစရင်းတစ်ခုသွင်းလိုက်တာနဲ့ update ဖြစ်ဖို့အတွက်ဆိုရင် pivot table analyze ထဲကနေပြီးတော့မှ refresh ကိုသုံးရတယ် refresh မသုံးချင်ဘူးဆိုလို့ရှိရင်သူ့ရဲ့အပေါ်မှာညာ click နှိပ်ပြီးတော့မှ refresh ကိုသုံးရတယ်အဲ့တော့ကြည်ပြန်အခုသုံးပြပေးသွားတာကကြတော့ refresh button နှိပ်စရာမလိုဘဲနဲ့ auto refresh ဖြစ်အောင်သုံးပြပေးသွားတာအဲ့တော့အဲ့ဒီလိုမျိုး setting လေးကိုဘယ်လိုမျိုးပြင်လို့ရမလဲပြင်ရမယ့်အဆင့်နှစ်ဆင့်ရှိပါတယ်။ဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီ menu bar ပေါ်မှာတစ်ချက်စစ်ပါ menu bar ပေါ်မှာ developer tab ရှိရပါမယ်။ developer tab ရှိပြီဆိုမှ visual basic ကိုဝင်လို့ရမှာဖြစ်ပါတယ်။ကိုယ့်ရဲ့ set ထဲမှာက developer tab မရှိဘူးဆိုလို့ရှိရင် file ထဲကိုသွားပါပြီးတော့ရင် option ထဲကိုသွားပါပြီးရင်ဒီမှာဘာလေးရှိလဲဆိုလို့ရှိရင် customize ribbon ဆိုတာရှိပါတယ် customize ribbon တွေကနေပြီးတော့မှ developer ဆိုတဲ့နေရာမှာအမှန်ချစ်လေးထည့်ခဲ့ပေးလိုက်ပါအမှန်ချစ်အတွက်ကတော့ထပ်ပြီးတော့ထည့်စရာမလိုပါဘူးเนาะအဲ့ဒါလေးရပြီဆိုရင် okay နှိပ်ခဲ့လိုက် okay နှိပ်ပြီးသွားပြီဆိုရင်ဒီမှာ developer tab ဆိုတာလေးပေါ်လာလိမ့်မယ်အဲ့ဒီ developer tab လေးထဲမှာ visual basic ဆိုတာရှိပါတယ်အဲ့တော့ဒါလေးကိုကြည့်ရမျက်စိရှုပ်နေမှာဆိုလို့ဒါလေးကို copy လေးကူးလိုက်မယ်စောင်းအသစ်လေးထဲမှာဒါလေးသွားထည့်လိုက်မယ်ဒါလေးကို pivot table အရင်ဦးဆုံးဖန်တီးပါ insert ထဲကိုသွားမယ် pivot table ကိုသုံးမယ်ပြီးရင် existing worksheet နဲ့ pivot table ကိုဖန်တီးမယ် okay နှိပ်လိုက်မယ်ပြီး product အလိုက်စာရင်းတွေကို summarizing လုပ်လိုက်မယ်ရောင်းကြီးအလိုက် sales တွေ summarizing လုပ်လိုက်မယ်အဲ့တော့ဒီမှာစရင်းအသစ်သွင်းလိုက်တာနဲ့ကိုယ့်ရဲ့ pivot table မှာ refresh ဖြစ်ဖို့အတွက်ဆိုရင်ပထမဆုံးအဆင့်အနေနဲ့ pivot table analyze ထဲကနေပြီးတော့မှ option ဆိုတာရှိပါတယ် option ရဲ့ဘေးကမြားလေးရှိပါတယ်မြားတော့မှ option ဆိုတာလေးကိုတစ်ချက်ဝင်ပါဝင်ပြီးသွားရင် pivot table option ဝင်လာလိမ့်မယ်ဝင်လာတဲ့ထဲကနေပြီးတော့မှ data ဆိုတဲ့ထဲကိုသွား data ဆိုတဲ့ထဲမှာ refresh data when opening the file ဆိုတာရှိတယ်အဲ့ဒါလေးကိုအမှန်ချက်ကလေးချစ်ခဲ့ပါပြီးသွားပြီဆိုရင် okay နှိပ်ခဲ့ပါအဲ့တော့ဒီ developer တွေကနေပြီးတော့မှနောက်ထပ်တစ်ဆင့်လုပ်ပေးရအောင်မှာဖြစ်ပါတယ်ကြည်ရတို့ဒီ pivot table analyze လုပ်လိုက်ရုံနဲ့ auto refresh မဖြစ်ပါဘူးဒုတိယတစ်ဆင့်အနေနဲ့ developer tab ကိုသွားပါ developer tab ထဲက visual basic ဆိုတာကိုတစ်ချက်ပြန်ပြီးတော့နှိပ်ပါနှိပ်ပြီးသွားရင်ကိုယ့်ရဲ့မူရင်း original နေရာမှာဘာလေးပေါ်မှာလဲဆိုလို့ရှိရင်ဒီမှာ general ဆိုတာပဲပေါ်နေလိမ့်မယ်เนาะ general ဆိုတာလေးပဲပေါ်နေလိမ့်မယ်အဲ့ဒီပေါ်နေတဲ့ဒီ file လေးမှာဒီအောက်မှာเนาะဒီအောက်မှာရှိ3ဆိုတာတွေရှိတယ်အဲ့မှာကြည့်ရတော့ဘာကိုသုံးမလဲဆိုရင်ရှိ1လေးကိုနှစ်ချက်နှိပ်လိုက်နှစ်ချက်နှိပ်ပြီးသွားပြီဆိုရင် general ဆိုတဲ့နေရာမှာဒီမှာ arrow လေးရှိတယ်เนาะ arrow လေးမှာ worksheet ကိုရွေးလိုက် worksheet ကိုရွေးလိုက်ပြီဆိုရင်ညာဘက်မှာ selection change ဆိုပြီးတော့ auto ပြောင်းသွားလိမ့်မယ်အဲ့တော့ဒီအလယ်လေးမှာဘာရိုက်မလဲဆိုရင် this workbook ဒေါ်လေးခံမှာ refresh refresh all ဆိုတာလေးကိုနှစ်ချက်နှိပ်လိုက်ပါဒါဆိုရင် auto refresh လုပ်သွားပါလိမ့်မယ်ပြီးသွားရင်ဘာလုပ်ရမလဲဆိုရင် save လုပ်ရပါမယ်ဒီမှာเนาะ save ဆိုတာလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားရင်ကိုသိမ်းချင်တဲ့နေရာမှာတွားပြီးတော့မှသိမ်းလို့ရပါတယ် file name မှာနာမည်လေးပေးလိုက်မယ်ကိုကြိုက်တဲ့နာမည်ပေးပါအတိကမှတ်မိသွားဖို့ပါပဲအဲ့တော့ဒီမှာရေးလိုက်ပြီးကိုကြိုက်တဲ့နာမည်လေးကိုရေးတစ်ချက်တတိထားမှာပါလဲဆိုလို့
CS တိုင်းမှာ x/x format နဲ့တင်လို့မရပါဘူး။ကျွန်တော်တို့ကဘာ format နဲ့တုံးရလဲဆိုလို့ရှိရင်ဒီထဲကနေပြီးတော့မှ x/m format နဲ့တင်ရပါတယ်။အဲ့တော့ x ရဲ့ macro အနေပဲ workbook ဆိုတာလေးကိုနှိပ်ရပါတယ်။နှိပ်မှတာလည်းရင်ခုနတုန်းကကြည်ပြတို့ရေးလိုက်တဲ့ developer tab ထဲက macro လေးကတန်းပြီးတော့မှအလုပ်လုပ်ပေးသွားမှာဖြစ်ပါတယ်။ဒါဆိုရင် save လုပ်လိုက်မယ်။ဟုတ်ပြီနော်။ပြီးရင်ကြည့်ချက်ကကနေပိတ်လိုက်ပိတ်ပြီးသွားရင်အောက်မှာစရင်းလေးထပ်ပြီးတော့မှဖြည့်လိုက်စရင်းလေးကိုမှပြီး CKING chocolate လို့ရေးလိုက်မယ်ဒီမှာရေးလိုက်တာနဲ့ဒီမှာတစ်ခါတည်း auto ဝင်သွားပါလိမ့်မယ်ဒီလိုလေးပေါ့နော်ဒါဆိုရင်တစ်ခါတည်းဝင်သွားတယ်ဒါလေးကပါလဲဆိုရင်ကိုက pivot table သုံးတဲ့အခါမှာကိုယ့်ရဲ့မူရင်း data မှာ refresh တွေခဏခဏနှိပ်စရာမလိုဘဲနဲ့ auto update ဖြစ်အောင်သုံးရပါတယ်version တိုင်းသုံးလို့ရပါတယ်ဒါလေးကိုစမ်းကြည့်ပြီးတော့ pivot table သုံးတဲ့အခါမှာမြင်မြန်ဆန်ဆန်သွားလို့ရအောင်ကူညီပေးလို့ရပါတယ်အဲ့တော့ဒီသင်ခန်းစာလေးကကိုယ့်အတွက်အကျိုးရှိတယ်ဆိုရင်အခြားတငယ်ချင်းတွေကိုလည်းမျှဝေပေးသွားပါအောင်နော်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်သင်တန်းနဲ့ပတ်သက်ပြီးတော့မှအသေးစိတ်သိချင်တယ်ဆိုရင် online class တော်၎င်းမန္တလေးအပြင်သင်တန်းတူချင်းအသက်သင်စနစ်တော်၎င်းစိတ်ကြိုက်မေးပြီးတော့မှကိုကြိုက်တဲ့သင်တန်းမှာတက်ရောက်နိုင်ပါတယ်နော်အားလုံးကျေးဇူးပါ